လက်အနာခံပြီးဂီတာတီးနေတော့လားရက်လိုက်တော့ခက်နောက်ကျသွားပြီးဒီမှာတီးရလွယ်ပြီးကျိုးမပါတဲ့ဂီတာပေါ်နေပြီအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြချင်တာကအခုလော် YouTube မှာတော်တော်လေးနာမည်ကြီးနေတဲ့ Smart Guitar တလဲအကြောင်းပါအဲ့ဒါကတော့ Libralife C1 Stringless Smart Guitar ပါကျွန်တော်တို့ဒီမှာဂီတာတီးချင်ပြီးပဲလက်ထိပ်တီနာလို့ chord ကိုကန်ရခက်လို့လက်လျှော့လိုက်ရတဲ့သူတွေရှိလားကျွန်တော်ကတော့အဲ့ဒီထဲမှာပါပါတယ်ဒါပေမဲ့ဒီဂီတာကတော့ကျူးမဲ့ဂီတာဖြစ်တဲ့အတွက်လက်နာစရာမလိုပဲမိနစ်ပိုင်းအတွက်တချင်တစ်ပုတ်ကိုတီးနိုင်ပါလိမ့်မယ်တကယ်ပဲ beginner တွေအတွက်အဆင်ပြေလားဘာတွေလုပ်လို့ရလဲဆိုတာကျွန်တော်သုံးသပ်ပြသွားပါမယ်ပထမဆုံးတပိုးချတဲ့အချက်ကသူ့ရဲ့ design ပါ MacBook Pro တစ်လုံးစားလောက်ပဲလေးပြီးခောက်ပြီးတည်သွားလို့ရပါတယ်ရုံးသွားရင်ကြောပွဲထဲထည့်သွားလို့ရတယ်ဒါပေမဲ့စိတ်ဝင်စားစရာအကောင်းဆုံးကကျူးမပါတာပါပဲဂီတာကျူးတွေအစားပယ်ဘက်လက်ကင်မှာခလုတ်တီtouch pads တွေပါပြီးညာဘက်မှာတော့ကျိုးခတ်တယ်လို့မျိုးခက်ပေးရတဲ့ pedal တစ်ခုပါပါတယ်။ဒါကဂီတာအစစ်မဟုတ်ပေမဲ့ဂီတာအစစ်လို့လက်နာမှာမဟုတ်ပါဘူး။ chord တွေကိုဖိထားစရာမလိုပဲခလုတ်နှိမ့်ညုံနဲ့အတန်းထုတ်ပါတယ်။ဒါကြောင့်ဂီတာလုံးဝမတီးတတ်တဲ့သူတွေအတွက်ရည်ရွယ်ပြီးထုတ်ထားတာထင်ရှားပါတယ်။ဒါဆိုဘယ်လိုတီးမလဲ။ Guitar Hero Game ဆော့ဖူးကြလား။ဒီဂီတာကအဲ့ဒီ game နဲ့ဆင်တူပါတယ်။ဘယ်ဘက်လက်က chord ခလုတ်ကိုနှိပ်ညာဘက်လက်ကခလုတ်ကိုခတ်လိုက်တဲ့ဂီတာတန်ထွက်လာပါပြီ။အမိုက်ဆုံးကတော့သူ့ရဲ့ fretboard ပေါ်မှာမီးလုံးလေးတွေလင်းပြီးဘယ်နေရာကိုနေရမယ်ဆိုတာပျော့ပြီးနေတာပါပြီးတော့ဒါကဂီတာတန်တစ်ခုတည်းထွက်တာမဟုတ်ပါဘူး app နဲ့ချိတ်လိုက်ရင် piano တန် bass guitar တန်တွေပါပြောင်းတီးလို့ရတယ်လို့ drum beats တွေကိုပါထည့်တီးလို့ရပါတယ်ကဲဘယ်လောက်မိုက်လဲဒီဂီတာကဘယ်သူတွေအတွက်လဲဆိုရင်ဂီတာတင်ဖို့အချိန်မပေးနိုင်သူတွေဂီတာ theory နားမလည်သူတွေအတွက်အယမ်းမိုက်ပါတယ်ဂီတာမတီးတတ်ပြင်မဲ့သချင်းရေးခြင်းတဲ့အဆူတော်တွေအတွက်ကိုယ့်သချင်းကိုဖန်တီးဖို့လွယ်ကူစေပါတယ်ကျိုးတွေကိုဖိရင်လက်နာတတ်သူတွေအတွက်ဒါကအကောင်းဆုံးလက်ဆောင်တစ်ခုပါကောင်းတာတွေကြီးပဲလားဆိုတော့မဟုတ်ပါဘူးအားနည်းချက်တွေကိုလည်းပြောပြချင်ပါတယ်ပထမအချက်ကတော့ rhythm ပါ chord ကန်ရတာလွယ်ပြီမဲ့တချင်းတပုံဖြစ်ဖို့အတွက်စီးချက်မှန်ခတ်တက်ဖို့တော့လိုပါသေးတယ်ဒါကလည်းအကြာကြီးလေးချစ်လျာမလိုပါဘူးဒုတိယအချက်ကဈေးနှုန်းပါဒေါ်လာ400ကျော်ဆိုတော့အယုတ်အနေနဲ့ကြီးရင်တော့ဈေးမနှဲလာပါဘူးခြုံပြောရရင်တော့ Libralife C1 ဟာဂီတာအစစ်ကိုအစားထိုးနိုင်မှာမဟုတ်ပေမဲ့ဂီတာကိုလွယ်လွယ်ကူကူဖန်တီးချင်သူတွေခီးထွားရင်ပျော်ပျော်ပါပါတီးချင်သူတွေအတွက်အရန်မိုက်တဲ့ gadget တစ်ခုပါပဲကျွန်တော်လိုဂီတာချိုးကန်ရင်လက်နာတတ်သူတွေတော့အိမ်မက်တစ်ခုပါပဲ mix တွေကဘယ်လိုမြင်လဲဒေါ်လာ400ကျော်ပေးပြီးဝယ်တီးမလား comment မှာရေးပေးသွားကြပါဦးနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော် bye bye